မင်္ဂလာပါညီမတို့ဒီနေ့ပြောပြညီမတို့ဒီနေ့ပြောမလေးကဗာလေးလဲဆိုတော့တက်ပုံတွေကို format ပြောင်းနေပြီးလို့ရှိရင် ME3 ကနေ sorry ME4 ကနေ ME3 ကိုပြောင်းနေနေလေးပါသူကပြောင်းနေ version ညာကျတော့အများကြီးရှိတယ်ပေါ့နော်ဒါပေမဲ့ညီမတို့ဒီမှာသုံးပါကျတော့ format factory ဆိုတဲ့ software ကျွန်တဲ့ format တွေနဲ့လည်းပြောင်းလို့ရတယ်ဒါပေမဲ့ဒီ format factory ကသုံးရတာအဆင်ပြေရေပေါ့နော်သူကကျော်အခုဒီထဲမှာဆိုရင်ကျွန်တော် version ကဘယ်လောက်ပဲရှိလဲဆိုရင်ပုံမှန်ဆိုရင်8.30 ပဲเนาะ sorry 3.0 ပဲရှိရဲ့အခုနောက်ပိုင်းဆိုရင် 3.8 တွေပါလေ version တွေတော့ track နေပြီပေါ့เนาะဒါပေမဲ့ညီမကျော်ဒါလေးနဲ့လည်းအဆင်ပြေပါတယ်သူကကျော် format လေးပြောင်းဖို့အတွက်ဆိုရင်သူပြောင်းလို့ရတာ video တွေကို format ပြောင်းလို့ရတယ် audio တွေကို format ပြောင်းလို့ရတယ်နောက်တစ်ခါ picture နောက်တစ်ခါကျတော့ခွေ CCTV ကိုပြောင်းလို့ရတယ်အဖန်နေလည်းပြောင်းလို့ရတယ်ဒါလေးတွေအသေးစိတ်ကိုကျွန်တော်နောက်ကျရင်ရောဒါလေးတွေအသေးစိတ်အကုန်လုံးတစ်ခုချင်းစီကိုပြောပြပေးပါမယ်ဒါပေမဲ့ဒီနေ့ကကျွန်တော်လွယ်တယ်နေ့ကနေစပြီးတော့ညီမပြောပြပေးပါမယ်ဒီနေ့ပြောမှာကျတော့ဘာလို့လဲဆိုတော့ picture တချို့တွေဆိုတော့ဂျုံဖူးလားတော့မသိဘူးကိုကဘာလို့လဲဆိုတော့အဲ page me ကဒီမှာတို့ powerpoint နေမှာလို့ဆိုရင်တပ်ပုံလေးတွေခေါ်သုံးလို့မရလေဂျုံတတ်တယ်ခေါ်သုံးလို့မရဂျုံဘယ်လိုမျိုးတွေဆိုရင်ညီတော်အင်တာနက်မှာ download ဆွဲထားတဲ့ပုံလေးတွေဆိုရင်ခေါ်သုံးတော့မရတာလေးကများတယ်ပေါ့နော်အဲ့ဒါဘာလို့ဆိုတော့ညီမ format မကိုက်လို့ပေါ့နော်အဲ့လိုခေါ်သုံးလို့မရဘူးဆိုရင်ညီမဒီ format factory လေးနဲ့လာပြီးတော့ format ပြောင်းပြီးရှင်သွားသုံးလိုက်ဆိုအဆင်ပြေသွားလိမ့်မယ်နော်ဆိုတော့ကညောတဆိုပါဆိုဒီထက်မှဆိုရင်တပ်ပုံလေးခေါ်သုံးလို့မရဘူးဆိုရင်ဒီထက်ကိုဘယ်လို format ပြောင်းမှလဲကိုအခုသူ .com ပဲ page me ကတော့မဲ့ powerpoint ကကျတော့အဲ jpg ပဲလက်ခံတာလား png လက်ခံတာလားဒါကြောင့်ဒါတော့ကိုလက်ခံမဲ့ format ကိုလိုတဲ့ format တွေချိန်တာတောင်းခဲ့လို့ရတယ်။ညာတော့ပြည့်ကျတော့ png တွေ jpg တွေတောင်းတယ်။ညီမကကျတော့ဒီထဲမှာ jpg လေးပဲတုံးပြပေးလိုက်မယ်เนาะအတူတူပဲအတူတူပါပဲ။ဒါဆိုရင်ဖွင့်ခလိုက်တော့မယ်ဒီထဲမှာပုံလေးထည့်ဖို့အတွက်ဆိုရင်ညီမတို့ကွန်ပျူတာလေးဖွင့်ခဲ့ပါမယ်။သူ့ကိုနည်းနည်းလေးစိုက်ပေးလိုက်မယ်เนาะ။ Okay ဒီထိကညီမ e tag ကိုတွားမယ် graphic design picture ဆိုတာလေးကိုဒါတော့ကိုတုံးသိမ်းထားတဲ့နေရာလေးအပေါ်တင်ထားတဲ့နေရာလေးကိုသွားပြပါအဲ့ထဲမှာညီမကအဲကားပုံလေးပုံစံလေးကားဖိုတိုရအိုကေဆိုပါဆိုဥမာပေါ့ညီမဒီပုံလေးတော့မရအောင်ဆွတ်တဲ့ဆွတ်တဲ့တကယ်လို့မြန်ညီမဒီကနေဒီထိဆိုရင်ရတယ်ဒီကနေဒီဒီဆွတ်ဆွတ်တယ် sorry ရှိကင်းနေပြီလေမယ်ဆွတ်တယ်လေနော်ပြီးထားလိုက်တူကိုကပင်နာမှာတင်ချင်တာလဲတင်မဲ့ဖိုတာလေးချင်း browse တဲ့ကိုသွားမယ် tip pc တဲ့ကိုသွားပါအဲကိုပြန်လာမှထားမှလည်းပေါ့ desktop ကိုထားလိုက်တော့မယ်နော် desktop ပေါ်မှာတင်ချင်နေဆိုနေရတယ်မဟုတ်ဘူးကွာ location တနေရာမှာထားမယ် made in new folder ဆိုပြီးတော့11လို့ပဲပြည့်လိုက်မယ်နော် okay ဒါဆိုရင် ether 11လို့ပဲမှာပြီးဘာမှလုတ်ဆက်မလို့ okay insta ပဲအရင်ပြန်ပြီးတာပဲအဲ့စညညောရောပြန်မှာတွက်ကြည့်လို့ရတယ်ဆိုတော့ output folder လေးကိုတွက်ကြည့်မဟုတ်ဘူးဆိုရင် computer လေးဆိုရင် ether folder 1နဲ့မှလည်းတွက်ကြည့်လို့ရလမ်းကြောင်းလေးတိကြည့်လို့ရတယ်နော် TPC ရတဲ့စင်တူ။ဒါဆိုရင်အခုဒီလို format ပြောင်းသွားတဲ့တပ်ပုံလေးတွေကကျွန်တော်တို့ခုနသုံးမရပါဘူးဆိုတော့ format factory တို့ page maker တွေမှာတွားပြီးတော့သုံးလို့ရပါမယ်။နော်။နောက်တစ်ခုဒါဆိုရင်ဒါလေးရမယ်လို့ထင်ပါတယ်နော်။ဒါလေးပြန်ခက်လိုက်တော့မယ်။နောက်တစ်ခုကကျွန်တော်ပါလေးလဲဆိုရင် MB4 MB4 ကနေ MB3 ကိုပြောင်းနေနေလေးနော်။ဆိုတော့ကကျွန်တော်ဒီထက်မှအဲဒါလေးတွားမလဲဆိုတော့ဒီထက်က video file လေးရှိတယ်ညီမတို့ဒီမှာနော် video file ဆိုတာလေးဒီချက်လေးနေအဲ့ဒီ video ထဲမှာဆိုပါဆိုညီမတို့ဒီ video လေးဘယ်ဟာကြည့်လို့မရလဲပေါ့နော်ဘယ် video ဒါလေးလားဒါလေးလားကိုကြည့်လို့မရတဲ့ video ဒါကတော့ပါ format ဖြစ်နေ mp4 format တဲ့ဒါလည်းပါ format တဲ့သူ့ပေါ်မှာ right click နေလိုက်ပါ property ချိန်လိုက်မယ်သူလည်း MP4 format ပဲတော်တော်များများကကျတော့ format တွေက MP4 format တွေလာတာများတယ် video ကြတော့လေဒါပေမဲ့တချို့တွေကကျတော့ MP4 မဟုတ်ပဲနဲ့ AVI တို့ PNG တို့ sorry အဲ့လိုလေး MP4 format တွေမဟုတ်ပဲနဲ့လေ AVI တွေနောက်တစ်ခါ 3GB တွေအဲ့လိုလာတာလေးရှိတယ်နောက်တစ်ခုကျတော့လေ MP4 ကနေကွာ AVI ပဲလက်ခံတဲ့ format တော့မဟုတ် AVI ကလက်မခံဘူး MP4 မှာအဲ့ခနဲ့ format တခြား format ဖြစ်တာတော့ရှားတယ်ဒါပေမဲ့တခြား format ဖြစ်နေတယ်ဆိုရင် mp4 format ပြန်ပြောင်းပေးရတာတော့အဲ့လိုပြီးပေါ့နော်အဲ့လိုလေးဆိုတော့ကဒါလေးကကျွန်တော်အခုညီမတို့သုံးမဲ့ video file က mp4 လက်မခံဘူး avi ပဲလက်ခံနေတို့မဟုတ်အခုသုံးမဲ့အာကျတော့ format video ထည့်မဲ့ဟာကျတော့ပေါ့နော်ကိုက avi မဟုတ် avi ဖြစ်နေတယ် video file ကတို့ပြင်မဲ့ကိုက mp4 ပြောင်းချင်တယ်စိုက်တာလို့သူတို့သုံးလို့ရတယ်ညီမညာ video edit တမားတွေသုံးတာများတယ်ဒါကြော်လေညီမဒီထက်မှာ mp4 format ဖြစ်ပြတာဆိုရတယ် avi ပြောင်းလိုက်မယ်เนาะ avi format ပြောင်းမယ်ဒီချင်းလေးပြောင်းချင်ပါ
โอเคถ้าส่วนใหญ่ว่าที่จะพูดลงไปเอาเช่นนี้ส่วนป้ามาลูกสาวมาลูกคนนั้นเลยนี่ว่าที่มาส่วนวันวันนี้มาฟูดาสาวทับปีดาส่วนโอเคสตาร์ทไปทุกปีเมื่อนี่มาจะทบายจริงสิตัวปีเราต้องเช่นนี้ส่วนนี้ว่าออปชั่นตัวเลือกตัวเอเดนมาเนี่ยมาจะดิฉันโอ้เนี่ยสามเดียร์นี่สามเองก่อนนะสตาร์ทไทม์นั่นก็จะละละเนี่ยปีเราเมื่อ and time โอเคโอเคสตาร์ทโอเคအစင်းဒါလေးပြအောင်ဆောင်းလိုက်မယ်အဲစိုက်တာပြောင်းလို့ရရင်နော်နောက်ထပ်ပြောင်းချင်တဲ့ 3D ပြောင်းချင်တဲ့ဆိုတာလေးတွေကိုဆွတ်တဲ့ပင် output လိုပဲဒီကနေစမ်းမယ် start time အဲ့ကောကြောဒီမှာနည်းနည်းပဲရေးလိုက်မယ်နော်ပြန် end time ပြန် okay ပါပြန် okay ပါဒါလေးပြအောင်ဆောင်းလိုက်ပါမယ်ပေးလိုက်တော့မယ်နော်။ဒါဆိုညောပြန်မတွက်ကြည့်လို့ရဆိုအောက်ပို့ပို့တာမှာတွက်ကြည့်လို့ရတယ်။ဒါကြောင့်တရားပြည့်တဲ့အထိစောင့်ပေးလိုက်မယ်။နည်းနည်းဖြတ်တာများရ။အစမ်းဆိုတော့ညောတို့ဟိုနည်းနည်းလေးတွေဖြတ်။စမ်းတဲ့ချိန်ညနည်းနည်းဖြတ်ပြီးတော့စမ်းလိုက်အဲ့ဆိုပုံမြန်သွားလိမ့်မယ်နော်။ခုနညီမဖြတ်တော့နည်းနည်းများရ။ဆိုရင် complete ရပြီအောက်ပို့ပို့တော့တွက်ကြည့်လိုက်တော့။ချက်လိုက်ပါ။ဟောဒီမှာဒီပုံမှာ right click နေလိုက်ပါ။ property တွားဟော event ဖြစ်ပါ။အစင်းပြင်ကြလိုက်တော့စရမယ်နော်โอเคဆိုတော့ကညို့တော့ဆိုရင်ကိုနောက်ကြာရင်ကို format လေးတွေပြောင်းချင်တယ်ကိုကတော့ about တက်ပုံနေဆိုရင်လည်း PowerPoint နဲ့ page maker တို့တခြား software တွေမှာထည့်ပြီးတော့သုံးမရတဲ့အခါမျိုးမှာဆိုရင်ဒီ format လေးနဲ့ပြောင်းလို့ထည့်သုံးလို့ရတယ်ပေါ့နော်နောက်တစ်ခါကျတော့ခုနဒီ video MP4 MP sorry ခုနကျတော့ညီမတို့ဒီဟောပေါ့နော် videoဗီဒီယိုကျတော့ format ပြောင်းတာဒါဗီဒီယို format ပြောင်းတာတကယ်လို့များလေညီမတို့ MP4 ကနေ MP3 ပြောင်းချင်တယ်ဆိုလည်းရတယ် MP4 ကနေ MP3 ပြောင်းချင်တယ်ဆိုခုနကတော့ဒါရုပ်ပါတာပေါ့နော်အခုဒီမှာ audio ဆိုတာလေးတော့ MP3 ပြောင်းလိုက်မယ်ဒီထဲမှာညီမကခုနဗီဒီယိုဆိုတာလေးဒါဗီဒီယိုဒီတိုင်းအဲ့လို format ပြောင်းတာဒီတစ်ခါညီမကဒီကျက်ဒီချင်းလေးဆွတ်တယ်လေနော်ဆက်ထလိုက်ရော2 MP3 ပြောင်းချင်တယ်။ Okay နည်းနည်းခုနကပြောသလိုပဲဖြတ်ချင်တယ်ရတယ်။ဒီကနေ start တယ်။ဒါအခု MP4 sorry video ဖြစ်နေရနော်။အဲဆိုရင်ဖြတ်ခဲ့လိုက်တော့မယ် and timer okay start MP3 ပြောင်းလာတယ်။Okay အပေါ်ပေါ်တော့တောင်းလိုက်ပါ။အဲဆိုရင်ဒါလေးဆိုရင်အမိချိဖြစ်သွားဆိုရင်အလုံးနားလည်လောက်မယ်လို့ထင်ပါတယ်အလုံးအဆင်ပြေမယ်လို့လည်းထင်ပါတယ်အလုံးအဆင်ပြေပါစေရှင်